အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ guest ပါနေမှာခင်ဗျာကျွန်တော်ကလက်ရှိမှာတော့ online shop လုပ်တော့မယ့်သူတွေမကြခင်မှာ online shop လုပ်ချင်တဲ့သူတွေ online မှာစီးပွားရေးလုပ်ချင်တဲ့သူတွေကိုတင်တဲ့ပို့ချပေးနေတဲ့တင်တဲ့ဆရာတယောက်ဖြစ်ပါတယ်ကျွန်တော်ဒီနေ့ပြောပြမယ့်အကြောင်းလေးတစ်ခုရှိပါတယ်အဲဒီအကြောင်းလေးကဘာလဲဆိုတော့လက်ရှိမှာ Facebook ပေါ်မှာခရက်ထနေတဲ့ online shop လုပ်လို့ရှင် license မလုပ်တဲ့သူတွေကိုဖမ်းမလာဆိုတဲ့အကြောင်းလေးပဲဖြစ်ပါတယ်အဲဒီအကြောင်းလေးနဲ့ပတ်သက်ပြီးတော့online shop လုပ်တဲ့အခါမှာ license လုပ်တဲ့မလုပ်တဲ့ဆိုတော့ကျွန်တော်ဒီ video file မှာအစားဆုံးရှင်းပြပေးထားပါတယ်အားလုံးပဲကျွန်တော်တို့အတူအဆုံးထိကြည့်ရှုပေးပါခင်ဗျာ Okay let's go ကျွန်တော်ကလက်ရှိမှာတော့ online shop တင်တန်းပို့ချပေးနေတဲ့သူဖြစ်တဲ့ကြောင့်မို့လို့ကျွန်တော်ရဲ့ page မှာလာပြီးတော်တော်များများမေးကြပါတယ်ကျွန်တော်ရဲ့တင်တန်းသားလုပ်တဲ့သူတွေရောတင်တန်းသားမဟုတ်တဲ့သူတွေရောလာမေးကြပါတယ်ဘာမေးလဲဆိုတော့ဆရာကြီးကျွန်တော်တို့ကျမတို့ကလက်ရှိမှာ online shop လုပ်နေကြတယ် license တော့မလုပ်ထားဘူးမှတ်ပုံတင်လည်းမလုပ်ထားဘူးဒါပေမဲ့အခုလိုရောင်းရတဲ့အခါကျတော့အစိုးရကအထုတ်ပြန်ထားတဲ့ဥပဒေပေါ်မူတည်ပြီးတော့ဖမ်းခံရနိုင်တာအဲ့လိုမျိုးလာမေးကြပါတယ်ဟုတ်ကဲ့ဖမ်းစီလည်းဖမ်းစီလည်းမဖမ်းဘူးလို့ကျွန်တော်မပြောပါဘူးဒါပေမဲ့နှစ်ခုရှိပါတယ်အเจ้าကနှစ်ခုရှိပါတယ်အဲ့အเจ้าကနှစ်ခုပေါ်မူတည်ပြီးကိုယ့်ရဲ့စီးပွားရေးကိုလုပ်လို့ရပါတယ်အဲ့ဒါကဘာလဲဆိုလို့ရှိရင်တော့ကျွန်တော်တို့နံပါတ်1အချက်ကိုအရင်ဆုံးစပြောပါမယ်ဖမ်းမခံရတဲ့နေ့ပေါ့နော်ဖမ်းမခံရတဲ့နေ့ကိုရောင်းချတဲ့ကုမ္ပဏီကဒီပါကဆက်ရုံဒါမှမဟုတ်တခြားရောင်းချတဲ့သူစီရင်ကျွန်တော်တို့ကလက်တည်ဖြစ်ဖြစ်ဝယ်ချလိုက်တယ်လက်တည်ဖြစ်ဖြစ်လက်ကားဖြစ်ဖြစ်ဝယ်ချလိုက်တယ်ဝယ်ပြီးတော့ကျွန်တော်တို့ကသူတို့ရောင်းတဲ့ပစ္စည်းကိုအဆင့်ပြန်ရောင်းတယ် Facebook ပေါ်ကနေအဆင့်ပြန်ရောင်းတယ်ရောင်းတဲ့ခါမျိုးမှာကျွန်တော်တို့ကြိုက်တဲ့စီနဲ့ကျွန်တော်တို့ရောင်းမယ်သူတို့ကြီးညာထားတဲ့အတိုင်းကျွန်တော်တို့ရောင်းတယ်သူတို့ရဲ့ပစ္စည်းကိုပဲကျွန်တော်တို့ပုံတင်ပြီးရောင်းတယ်အဲ့ဒါကြောင့်မလို့အဖမ်းမခံရပါဘူးဒါပေမဲ့တခုရှိပါတယ်မိတ်ဆွေယူရောင်းလိုက်တဲ့ဆက်ရုံပိုင်းရှင်သည်ဒါမှမဟုတ်ကုမ္ပဏီသည်အဲ့ဒီပစ္စည်းကတရားဝင်ထုတ်တာတော့မဟုတ်ဆိုတာမိတ်ဆွေအနေနဲ့သိထားပါမယ် cosmetic ဆိုလို့ရှိရင် FD ထောက်ခံချက်ရှိလားမရှိလားဆိုတော့သိထားပါမယ်တကယ်လို့ရှိထားတယ်ဆိုလို့ရှိရင်တော့လွတ်လပ်ဆောင်ရောင်းလို့ရပါတယ်ကြိုက်သလိုရောင်းလို့ရပါတယ်တကယ်လို့သူ့ဘက်က FD ထောက်ခံချက်လည်းမရှိဘူးတရားမဝင်တဲ့ company ဖြစ်နေဆိုလို့ရှိရင်တော့မိတ်ဆွေအနေနဲ့ကအရေးယူခံရနိုင်ပါတယ်အဲ့ဒါလေးတော့မြင်မြတ်မှတ်ထားပေးပါ customer ကမေးမယ်မိတ်ဆွေကစိတ်ရုံမှာပြောတဲ့အတိုင်းရောင်းမယ်ကျေလို့ customer ဘက်မှာ error တက်တယ်မိတ်ဆွေနေနဲ့ဖြေမရှင်းမိနေစိတ်ယုံမျိုးလည်းစိတ်ယုံကဘာမှမလုပ်ဘူးဆိုလို့ရှိရင်မိတ်ဆွေနေတေချာပေါ့အရေးယူခံရမှာပါအဲဒါကြောင့်မလို့တိတိကျကျလေးကိုရောင်းချမဲ့ပစ္စည်းရဲ့ပိုင်ရှင်သည်တရားဝင်လောက်တာဟုတ်မဟုတ်ပတ်ပုံတင် license ရှိမရှိ FDA လောက်ထားလားမလောက်ထားလားဆိုတာမိတ်ဆွေနေနဲ့သိထားသင့်ပါတယ်နောက်ပြီးတော့ Facebook မှာပုံတုံတွေးလိုက်ပါတယ်အဲ့ဒီပုံကဘာလဲဆိုတော့ online shop လုပ်တဲ့လူတွေကိုဖမ်းနေပြီဆိုတော့ပုံတစ်ခုပဲတွေ့ပါတယ်ပုံနဲ့စာတွေ့ပါတယ်အဲ့ဒီဟာကဘာလဲဆိုတော့ဒီပုံပဲဖြစ်ပါတယ်အဲ့ဒါကမနစ်ကလာမသိဘူးဘကိုးတိုင်းမှာရှိတဲ့တရားဝင်အနေကတခုဝင်ဖမ်းတဲ့ပုံမှာနှိတ်ခမ်းမှာလုပ်တဲ့လုံသမားကောင်မလေးတွေနဲ့အဲ့ဒီခေါင်းတွေဆောင်းတွေပေါ့အဲ့ဒါတွေကိုတတိကံဖြစ်တပ်ပုံရိုက်ပြီးတော့တင်ထားတာပါအဲ့ဒါကိုတချို့ troller တွေကဗာပြန်လုပ်လဲဆိုတော့ online shop ခေါင်းတွေဆောင်းတွေရောင်းတဲ့ online shop ကလိုက်လွင်ပြီးရောင်းတဲ့ online shop ကတော့စောစီးဆုံးဖမ်းခံလိုက်ရပါပြီဆိုပြီးသတင်းတက်လာတာပါအဲ့ဒါကြောင့်မို့လို့မိတ်ဆွေတို့အနေနဲ့ post တွေတိုင်းမယုံကြပါနဲ့ရောင်းတာလွတ်လွတ်လပ်လပ်ရောင်းလို့ရပါတယ်ခေါင်းနေဆောင်နေတော့ဘယ်သူမှမဖမ်းပါဘူးအေးအေးဆေးဆေးရောင်းလို့ရပါတယ်ဘာလိုက်စင်းမလဲလောက်ဆောင်မလို့ပါဘူးကျွန်တော်တို့ပုံမှန်ဈေးရောင်းလို့ပဲရောင်းလို့ရပါတယ်မကြောက်ပါနဲ့ခင်ဗျအဲကြောင့်မလို့ကျွန်တော်တို့ဒုတိယအချက်ကိုဆက်ကြည့်ရအောင်နော်ဟုတ်ကဲ့နံပါတ်1အချက်ကိုနားလည်သွားပြီးထင်ပါတယ်အဲဆိုလို့ရှိရင်ကျွန်တော်နံပါတ်2အချက်ကိုပြောပြပေးခြင်းပါတယ်နံပါတ်2အချက်ကဘာလဲဆိုလို့ရှိရင်မိတ်ဆွေရောင်းချမယ့်ပစ္စည်းကမိတ်ဆွေကိုယ်တိုင်ထုတ်တဲ့ brand ဥပမာနှာခမ်းညီရောင်းတယ်မျက်နှာသစ်ဆက်ပြရောင်းတယ်အဲ့ဒီပစ္စည်းကမိတ်ဆွေရဲ့နာမည်သို့မဟုတ်မိတ်ဆွေရဲ့logo ပေါ့အဲ့ဒါနဲ့တရားဝင်ထုတ်ပြီးရောင်းမယ် online မှာရောင်းမယ်ရောင်းမယ်ဆိုလို့ရှိရင်တရားဝင် license လောက်ဖို့လိုတယ်မှတ်ပုံနေမှုလိုတယ် cosmetic တည် FDA ထောက်ခံချက်ရရှိမှရောင်းလို့ရတယ်ပစ္စည်းဖြစ်တဲ့တကြောင်မို့လို့ FDA ထောက်ခံချက်လိုပါတယ် FDA ထောက်ခံချက်ရှိမှသာလဲတရားဝင်ရောင်းချလို့ရပါတယ်ဒါလို့ FDA လည်းမရှိဘူးကိုယ့်ကိုဒီပါဆက်ရုံကနေမှာလိုက်တယ်ကိုယ့်ကိုကြိုက်တဲ့စိတ်ကောက်တက်ပြီးတော့ရောင်းမယ်ဆိုလို့ရှိရင်အဲ့ဒါကတရားဝင်နဲ့ company ဖြန့်ဖြူးမှုဖြစ်ပါတယ်အဲ့ဆိုလို့ရှိရင်အရေးယူခံရနိုင်ပါတယ်မိတ်ဆွေတို့အနေနဲ့ကျွန်တော်ပြောသလိုအချက်နှစ်ချက်ကိုတည်ထားတယ်ဆိုလို့ရှိရင်မိတ်ဆွေတို့အနေနဲ့စီးပွားရေးဘယ်လိုလုပ်ရမလဲဆိုတော့နားလည်သွားမယ်လို့ထင်ပါတယ်ခင်ဗျအဲ့ဒါကြောင့်မလို့ကျွန်တော်ခုပြောလိုက်တဲ့အကြောင်းလေးတွေကိုမိတ်ဆွေတို့အနေနဲ့သိချာလေးကြည့်ပါကိုရောင်းချတဲ့ company ရဲ့ပိုင်ရှင်ကတရားဝင်လုပ်တာလားဟုတ်လားမဟုတ်လားအဓိကအဖြစ်အများသောအဖြစ်ဖန်ကြတာကတော့ဘယ်လိုလဲဆိုတော့ cosmetic အများသောအဖြစ်ဖန်ကြတာများပါတယ် cosmetic တွေကအတုတွေအရန်ဝင်ကြတယ်အတူရောင်းတဲ့သူတွေစီကနေပဲကိုကအစ်စ်ထင်ပြီးဝယ်ချလိုက်တယ်ပြန်ရောင်းတယ်တကယ်လို့အတူဖြစ်နေအဲ့ဒါကြောင့်မလို့ကိုကရေယူခံရတယ် FD မရှိဘူးကိုကရောင်းလိုက်တယ်အစိုးရလိုက်လာတယ်အဖန်ခံရနိုင်တယ်အဲ့ဒါကြောင့်မလို့ကိုရောင်းတဲ့ကိုပစ္စည်းအကြောင်းတိတိကျကျစုံစမ်းပြီးတော့မှလည်းကိုကကိုယ်စလဲဖြစ်ယူရောင်းမှာ
online မှာကကျွန်တော်သင်တန်းသားတွေထဲမှာတော်တော်များရှိပါတယ်ကိုယ်စားလှယ်ရုပ်ရည်ရောင်းနေလို့တအားများပါတယ်အားကြောင့်ကိုယ်စားလှယ်ရောင်းမဲ့သူတွေအနေနဲ့ဒီအချက်လေးကိုသိထားသင့်ပါတယ်ကိုယ်ပိုင် brand ထုတ်မဲ့သူတွေကလည်း license လုပ်ထားဖို့လိုအပ်ပါတယ်ဒီစီရှာလေးလို့ပါတိချာလုပ်ပြီးတော့မှသာလင်းရောင်းမဲ့ဆိုလို့ရှိရင်တော့ AA စီစီလွတ်လွတ်လပ်လပ်ရောင်းလို့ရပါတယ်ဗျဟုတ်ကဲ့တကယ်လို့ online shop နဲ့ပတ်သက်ပြီးသိချင်တာတွေအများကြီးရှိရဆိုရင်ကျွန်တော်ရဲ့ page ထဲကိုဝင်ခဲ့ပါခင်ဗျာကျွန်တော်ရဲ့ဒီ page ထဲမှာonline shop နဲ့ပတ်သက်တဲ့အကြောင်းအရာတွေအများကြီးတင်ထားပါတယ်။နောက်ပြီးတော့ online shop class တင်တဲ့ကိုလည်းဖွင့်ထားပါတယ်။ဘသူမဆိုတက်လို့ရပါတယ်။ဖုန်းတစ်လုံးနဲ့ Facebook ပို့တက်တဲ့သူတိုင်းကိုကျွန်တော်သတိချာချာတင်ပေးနေပါတယ်။အားကြောင့်မလို့မိတ်ဆွေတို့အနေနဲ့ကျွန်တော် page ကိုလာလဲဖို့ဖိတ်ခေါ်ပါတယ်ခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။မိတ်ဆွေတို့အနေနဲ့ဈေးရောက်ကောင်းကြပါသည်ခင်ဗျာ။ကျွန်တော်ကတော့ guest ပါလင်းဖြစ်ပါတယ်။အားလုံးဝင်ပြောရှင်းချမ်းမြေ့ကြပါစေ။တဒါ